င်္ဂလာပါရှင်ဒီဘက်တွင်သတင်းစီစဉ်ကကျူဆူပါရယ်တနိုင်ငံလုံးပြခတ်ရဲ့ CANCA စာချုပ်ကိုလက်မှတ်ထိုးဖို့ညှင်းပယ်လိုက်ပြီးအစိုးရနဲ့နိုင်ငံရေးတွဲဆောင်ဆွေးနွေးဖို့အတွက်နိုင်ငံရေးဆွေးနွေးမှုကော်မတီတရက်ကိုဖွဲ့စည်းလိုက်တယ်လို့တိုင်းသားလက်နက်ကိုင်အဖွဲ့ခုနှစ်ဖွဲ့က UWSP ဝါပြည်သွေးစည်းညီညွတ်ရေးပါတီဌာနချုပ်ပန်ခမ်းမှာပြုလုပ်နေတဲ့ဆွေးနွေးပွဲနောက်ဆုံးနေ့ဖြစ်တဲ့ February 24ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်NCA စာချုပ်မှာလက်မှတ်ထိုးတဲ့လမ်းကြောင်းကိုမရွေးချယ်ပဲနိုင်ငံရေးလမ်းကြောင်းသစ်ရှာဖွေဖို့အပါအဝင်အချက်၉ချက်ကိုသဘောတူခဲ့ကြတယ်လို့ TNL တအံပလောင်အဖွဲ့ကအထွေထွေအတွင်းရေးမှူးဘုံမူကြီးတာဖုံးကျော်ကပြောပါတယ် UWSP ဦးဆောင်တဲ့ဒီနိုင်ငံရေးဆွေးနွေးမှုကော်မတီကအစိုးရတမတော်နဲ့ NCA လမ်းကြောင်းအပြင်ကနေနိုင်ငံရေးဆွေးနွေးပွဲတွေစတင်ဖို့ကြိုးပမ်းသွားမယ်လို့ဘုံမူကြီးတာဖုံးကျော်ကပြောပါတယ်ဒါအပြင်လာမယ့်မတ်လမှာကျင်းပမယ်ဒုတိယအကြိမ်မြောက်22ရာစုပင်လုံညီလာခံကိုတက်ရောက်မယ်မတက်ရောက်ဘူးဆိုတာကိုတိတိကျကျမပြောနိုင်သေးပဲဝါအဖွဲ့ဦးဆောင်ပြီးအစိုးရနဲ့တွေ့ဆုံမှုကသာအရင်ဆုံးကြိုးပမ်းမှာဖြစ်တယ်လို့ဆိုပါတယ်ထိပ်သီးဆွေးနွေးပွဲကနေပုံရက်တီချက်တွေရရှိလာတာဟာအစိုးရတက်မတော်ရဲ့ထိုးစစ်တွေပြင်းထန်နေတဲ့ကြားကတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေစုစည်းညီညွတ်မှုရှိခဲ့တယ်ဆိုတာကိုပြသနိုင်ခဲ့တာလို့ဆိုပါတယ်နိုင်ငံရေးပြဿနာတွေကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းဖို့ကြိုးပမ်းသွားမှာဖြစ်ပြီးအစိုးရနဲ့တွေ့ဆုံတဲ့အခါမှာပြီးခဲ့တဲ့ပထမအကြိမ်22ရာစုပင်လုံညီလာခံမှာ UWSP ကတင်ပြခဲ့တဲ့အချက်15ချက်ကိုမူတည်ပြီးနိုင်ငံရေးမူပေါင်းတွေတန်းတူညီမျှဖြစ်ဖို့ဆွေးနွေးသွားမယ်လို့သိရပါတယ်ရှင်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့ညီညွတ်သောတိုင်းရင်းသားလူမျိုးများ Federal Council UNFC ကောင်းဆောင်တွေဟာလာမယ့်မတ်လတရက်နေ့မှာနေပြည်တော်မှာတွေ့ဆုံဖို့နှစ်ဖက်သဘောတူညီဆုံးဖြတ်လိုက်ကြပါတယ်။အစိုးရဘက်က February 23ရက်နေ့မှာတွေ့ဆုံမှုကန့်လန့်ထားပေမဲ့UNFC ခေါင်းဆောင်တွေခီးလွန်နေတာကြောင့်မလာတရက်နေ့ကိုပြောင်းလဲတက်မှတ်လိုက်တာလို့ UNFC တွဲဘက်အတွင်းရေးမှူးဦးထွန်းစောက February 22ရက်နေ့က RFA ကိုပြောပါရယ်22ရာစုပင်လုံညီလာခံတက်ရောက်လေးနဲ့ပတ်သက်ပြီးတော့ UNFC အဖွဲ့ဝင်တွေတောင်းဆိုထားတဲ့အချက်၉ချက်အပေါ်မူတည်ပြီးငြိမ်းချမ်းရေးကော်မရှင်ရဲ့ဆွေးနွေးရာမှာတွေ့ကြုံရတဲ့အခက်အခဲတွေကိုဒေါအောင်ဆန်းစုကြည်နဲ့ညှိနှိုင်းဆွေးနွေးသွားမယ်လို့လည်းဦးထွန်းစောကပြောပါရယ်UNFC ခေါင်းဆောင်တွေဟာဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံပြီးနောက်တက်ဆက်ထဲမှာပဲငြိမ်းချမ်းရေးကော်မရှင်နဲ့တွေ့ဆုံမှလည်းဖြစ်ပါရဲ့ရှင်။ဝန်ကြီးချုပ်တာဝန်ကနေနှုတ်ထွက်တော်မယ်လို့ကြေညာထားတဲ့မွန်ပြည်နယ်ဝန်ကြီးချုပ်ဦးမင်းမင်းဦးနေရာမှာကြိုက်ထုံမျိုးနဲ့အမှတ်နဲ့မဲဆန္ဒနယ်ကပြည်နယ်လွှတ်တော်ကိုယ်စားလှယ်ဒေါက်တာအေးဆန်ကိုအစာထိုးခန့်အပ်ဖို့အစိုးပြုထားတယ်လို့သိရပါရယ်။ NLD ပါတီဗဟိုလိလ30ရဲ့အဖွဲ့ရဲ့တင်ပြချက်အရနှုတ်ထွက်တာလို့ဗဟိုအတွင်းရေးမှူးအဖွဲ့ဝင်ဦးဝင်းထိန်က February 20ရက်နေ့ကပြောပါရယ်။အမေမေဦးဟာမိမိသဘောဆန္ဒအရပြည်내ဝန်ကြီးချုပ်တာဝန်ကနေနှုတ်ထွက်ကြောင်း February 20ရက်နေ့ကသမ္မတထံစာတင်ခဲ့ပြီးတော့သမ္မတက February 23ရက်နေ့မှာလက်ခံအတည်ပြုခဲ့ပါတယ်ရှင်။ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးကိုယ်စားလှယ်မစ်ဆန်ကြီးလီယာရေခိုင်ပြည်နယ်အရေးကိစ္စနဲ့ဆက်ဆက်ပြီးလေ့လာဖို့အတွက်ဘင်္ဂလားဒေ့ရှ်နိုင်ငံကို February 20ရက်နေ့ကရောက်ရှိခဲ့ပါတယ်။မစ်ဆန်ကြီးလီရဲ့ဘင်္ဂလားဒေ့ရှ်ခီးစင်ဟာ February 23ရက်နေ့အထိ၄ရက်ကြာမြင့်မှာဖြစ်တယ်လို့ရန်ကုန်ခြေဆိုင်ကုလသမဂ္ဂရုံးကကြေညာချက်ထုတ်ပြန်ထားပါတယ်။အဲ့ဒီကြေညာချက်အရမစ်ဆန်ကြီးလီယာဘင်္ဂလားဒေ့ရှ်နိုင်ငံကော့ဆက်ဘဇားနဲ့အနီးတစ်ဝိုက်ကိုတွားရောက်မှာဖြစ်ပြီးပြီးခဲ့တဲ့5လအတွင်းမြန်မာနိုင်ငံကနေထွက်ပြေးလာတဲ့သူတွေနဲ့တွေ့ဆုံသွားမှာလို့လည်းပါရှိပါတယ်။ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးလာတဲ့ရင်ဂျာမွတ်စလင်တွေနဲ့တွေ့ဆုံမင်းမြန်ထားတာတွေနဲ့ပတ်သက်ပြီး February 3ရက်နေ့မှာကုလသမဂ္ဂလူ့အခွင့်အရေးရုံးကအစီရင်ခံစာတစ်စောင်ထုတ်ပြန်ထားပါတယ်။အဲ့ဒီအစီရင်ခံစာအရထွက်ပြေးလာတဲ့သူတွေကလူပေါင်း200ကျော်ကိုမင်းမြန်ခဲ့ရမှာအမျိုးသမီးတွေကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကအာဏာပြုကျင်တာတွေ၊လိမ်မိုင်းဆိုင်ရာအကြမ်းဖက်တာ၊မီးရှို့တပ်ဖြတ်တာတွေရှိခဲ့တယ်လို့ပြောဆိုထားကြောင်းဖော်ပြထားပါတယ်ရှင်။ရခိုင်ပြည်နယ်မောင်နှုံးမြို့နယ်မှာမွတ်စလင်တွေကို1982ခုနှစ်မြန်မာနိုင်ငံသားဥပဒေနဲ့အညီမစီစစ်ပဲနိုင်ငံသားအသိမှတ်ပြုကပြားတွေထုတ်ပေးဖို့စီစဉ်နေတာတွေကိုရပ်တန့်ပေးဖို့မောင်နှုံးမြို့ကန်တွေက February 22ရက်နေ့ကကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်။အစိုးရအနေနဲ့နိုင်ငံသားစီစီရေးလုပ်ငန်းတွေမှာဥပဒေပါအချက်လက်တွေအတိုင်းတိတိကျကျအကောင့်ထဲပေါ်ပေးဖို့တောင်းဆိုတာလို့မောင်နှောမျိုးကန်ဦးထွန်းအေးသိန်းကပြောပါရယ်မွတ်စလင်22ဦးကိုနိုင်ငံသားအသိမှတ်ပြုကပ်ပြားတွေထုတ်ပေးခဲ့သလိုမွတ်စလင်14ဦးနဲ့အဲ့ဒီထဲကသာသမီ18ဦးကိုနိုင်ငံသားပြုဝင်ရသူအဖြစ်အသိမှတ်ပြုကပ်ပြားတွေထုတ်ပေးခဲ့တာဟာဥပဒေနဲ့မညီဘူးလို့ယုံကြည်တာကြောင့်အခုလိုကြေညာချက်ထုတ်ပြန်လိုက်တာလို့ဆိုပါရယ်အရင်ဆိုရလက်ထက်ကနိုင်ငံသားစီစီအဖွဲ့တွေထဲမှာဒေသခံတိုင်းရင်းသားကိုယ်စားလှယ်တွေပါဝင်ခွင့်ရရှိခဲ့ပေမဲ့လက်ရှိအစိုးရလက်ထက်မှာတိုင်းရင်းသားကိုယ်စားလှယ်တွေကိုဖယ်ထုတ်ပြီးအစိုးရဌာနဆိုင်ရာဝန်ထမ်းတွေနဲ့သာဖွဲ့စည်းစစ်ဆေးခဲ့တာဟာပွင့်လင်းမြင်သာမှုမရှိဘူးလို့လည်းပြောပါတယ်။တောင်းဆိုချက်တွေကို9ရက်အတွင်းဥပဒေနဲ့အညီဆောင်ရွက်မပေးဘူးဆိုရင်မောင်နှောမျိုးကနေဘူးတိတောင်နဲ့စစ်တွေမျိုးအထိကိုချီတက်ဆန္ဒပြသွားမယ်လို့လည်းပါရှိပါတယ်ရှင်။နိုင်ငံရေးပါတီအဖြစ်ကနေဖျက်သိမ်းထားတဲ့ ALD ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ကိုပြည်အောင်စုရွေးကောက်ပွဲကော်မရှင်မှပြန်ပြီးမှတ်ပုံတင်သွားမယ်လို့သိရပါတယ်။
ရခိုင်ဒီမိုကရေစီအဖွဲ့ချုပ်အမည်နဲ့ပဲပြန်ပြီးမှတ်ပုံတင်မှာဖြစ်တယ်လို့ပါတီအတွင်းရေးမှူးဟောင်းဦးမျိုးကျော်ကဖေဖော်ဝါရီလ22ရက်နေ့ကပြောဆိုခဲ့ပါတယ်။မကြောင်ရင်တင်သွင်းမဲ့ပါတီတီထောင်လို့သူများစင်းမှာပါတီဥက္ကဋ္ဌဟောင်းဖြစ်တဲ့လက်ရှိအမျိုးသားလွှတ်တော်ဒုတိယဥက္ကဋ္ဌဦးအေးတာအောင်မပါဝင်သေးဘူးလို့ဆိုပါတယ်။ ALD ပါတီဟာ1990ပြည်နယ်ရွေးကောက်ပွဲတုန်းကရခိုင်ပြည်နယ်မှာကိုယ်စားလှယ်အများဆုံးအနိုင်ရရှိခဲ့တာဖြစ်ပြီးစစ်ဆိုရလက်ထက်မှာ NLD ပါတီနဲ့အတူရပ်တည်ခဲ့တဲ့ပါတီတစ်ခုလည်းဖြစ်ပါတယ်။2010ရွေးကောက်ပွဲမှာပါတီကိုပြန်လည်မှတ်ပုံမတင်ပဲရွေးကောက်ပွဲသဘိတ်မှောက်ခဲ့တဲ့ပါတီလည်းဖြစ်ပါတယ်။2012ခုနှစ်မှာတော့နိုင်ငံရေးပါတီအဖြစ်ပြန်လည်မှတ်ပုံတင်ခဲ့ပြီး2014ခုနှစ်မှာ ALD ကိုဖျက်သိမ်းပြီးတော့ရခိုင်တိုင်းရင်းသားများတိုးတက်ရေးပါတီ RNDP နဲ့ပူးပေါင်းပြီးတော့ရခိုင်မျိုးသားပါတီ ANP အဖြစ်ရပ်တည်ခဲ့တာဖြစ်ပါတယ်ရှင်။မြမရေးလှုပ်ရှားသူတို့ဖြစ်တဲ့ဘာမားကမ်ပိန်း UK အဖွဲ့ရဲ့အကြီးအကဲဖြစ်သူ Mark Famana ကိုမြမအာဏာပိုင်တွေကပြည်ဝင်ခွင့်ဗီဇာနှင်းဆိုခဲ့တယ်လို့သိရပါတယ်။ဒါဒုတိယအကြိမ်မြောက်ငင်းပယ်ခံရတာဖြစ်ပြီးတော့အခုလအစောပိုင်းမှာလန်ဒန်မြန်မာတန်ယုံမှာရှောက်ထားခဲ့တာကိုရှောက်လာကိုကနအူးငင်းပယ်ခံရပြီးတော့ပြန်အတင်းမှာထပ်ပြီးငင်းပယ်ခံရတာလို့ Frontier သတင်းစာမှာရေးသားထားပါတယ်။ Mr. Famana ဟာမြန်မာနိုင်ငံကတိုင်းရင်းသားတွေအရေးလူအခွင့်အရေးကိစ္စတွေလည်းလှုပ်ရှားနေတဲ့သူဖြစ်ပြီးတော့2012ခုနှစ်မှာတရားခွင့်ရစဉ်ကအတိုက်အခံနိုင်ငံရေးခေါင်းဆောင်တွေဖြစ်တဲ့ဒေါအောင်ဆန်းစုကြည်ဦးဝင်းတင်တို့နဲ့တွေ့ဆုံခဲ့တဲ့သူလည်းဖြစ်ပါတယ်ရှင်။လဘရောင်းတောင်ကျင်းနီစီမံကိန်းဒေသမှာဝမ်ပေါင်ကုမ္ပဏီကကျင်းနီတည်တဲ့ကားတွေကိုတာစီဆန္ဒပြနေတဲ့ဒေသခံတွေနဲ့တိုင်းဆိုရအာဏာပိုင်တွေကုမ္ပဏီတာဝန်ရှိတဲ့သူတွေနဲ့တွေ့ဆုံမှုတိုင်းလွတ်တော်ကိုယ်စားလှယ်တွေကဖေဖော်ဝါရီလ22ရက်နေ့ကညှိနှိုင်းခဲ့ပါတယ်။စကိုင်းတိုင်းဝန်ကြီးချုပ်ဒေါက်တာမြင့်နိုင်နဲ့ဝမ်ပေါင်ကုမ္ပဏီတာဝန်ရှိတဲ့သူတွေတွေ့ဆုံမှုစီစဉ်ပေးမယ်လို့ဆလင်ကြီးမျိုးနဲ့တိုင်းလွတ်တော်ကိုယ်စားလှယ်ဒေါက်တာသိန်းနိုင်ကပြောပါတယ်။ဖေဖော်ဝါရီလ25ရက်နေ့မှာတွေ့ဆုံမှုစီစဉ်ထားပေမဲ့တွေ့ဆုံပွဲပြတ်သွားမှာကိုစိုးရိမ်နေတဲ့အတွက်ဒေသခံတွေကကျင်းနီတည်တဲ့ကားတွေကိုဖျက်တမ်းခွင့်မပြုသေးပဲဆက်ပြီးတားဆီးထားတာလို့မိုးချိုးပြင်းအလဲရွာကကိုလာပြေကပြောပါတယ်။ဒီစီမံကိန်းကြောင့်မြေအသိမ်းခံရတဲ့ဆယ်တဲမိုးချိုးပြင်းနဲ့တုံရွာကဒေသခံ100လောက်ဖေဖော်ဝါရီလ22ရက်နေ့ကစပြီးဆလင်းကြီးညောင်ဝင်ကြီးကားလမ်းပေါ်မှာကျင်းနီတည်တဲ့ကားတွေကိုတားဆီးထားတာပဲဖြစ်ပါတယ်။ဒေသခံတွေဟာဝမ်ပေါင်ကုမ္ပဏီကခြံစည်းရုပ်ခတ်တဲ့တဲပါသွားတဲ့မြေအေးက2000ကျော်အတွက်သီးနှံရောကြီးပေးဖို့တောင်းဆိုနေကြတာလည်းဖြစ်ပါတယ်ရှင်။ရှင်းနေဥကိုနေကိုရန်ကုန်လေးစိတ်မှာလှုပ်ကြံသူကိုဖမ်းဆီးပေးခဲ့တဲ့အငှားရင်မာဥနေဝင်းကိုဖေဖော်ဝါရီလအတွက်ချီကျူးဂုံပြူထိုက်သူအဖြစ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကရွေးချယ်လိုက်ကြောင်းနိုင်ငံတော်တိုင်ပင်ခံရုံးကထုတ်ပြန်လိုက်ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ29ရက်နေ့ကပြန်ကြားရေးဝန်ကြီးဦးဖေမြင့်ဦးဆောင်တဲ့မြန်မာကိုယ်စားလှယ်အဖွဲ့အင်ဒိုနီးရှားနိုင်ငံခီးစင်ကနေပြန်လာစဉ်ရှင်းနေဥကိုနေကိုရန်ကုန်လေးစိတ်မှာကြည်လင်းဆိုသူကတနက်နေ့အနီးကပ်လှုပ်ကြံခဲ့တာပါ။လောက်ချန်သူကြည်လင်းမှာတနက်ပါတဲ့အတွက်အများစုကအနာမကက်ရဲကြပေမဲ့ဥနေဝင်းကတော့အသက်ကိုပဓာနာမထားပဲကြည်လင်းကိုအုံနေခဲနဲ့လှမ်းပြရမှာနောက်စီကိုထိမှန်ခဲ့ပါတယ်ကြည်လင်းကဥနေဝင်းကိုတနက်နဲ့ပြန်လဲပစ်ခတ်တဲ့အတွက်ထိမှန်ပြီးတော့ရရှိတဲ့ဒဏ်ရာနဲ့ပဲအသက်ဆုံးမခဲ့ရပါတယ်အခုလိုမိမိရဲ့အသက်ကိုမငဲကွက်ပဲတရက်ခန့်ဖမ်းမိဖို့ကြိုးပမ်းရမှာရဲရင်နဲ့ပြည်သူတဦးအနေနဲ့အသက်ဆုံးရှုံးခဲ့ရတဲ့အတွက်2019ခုနှစ်ဇန်နဝါရီလအတွက်ချီကျူးဂုံပြူထိုက်သူအဖြစ်ဦးနေဝင်းကိုရွေးချယ်လိုက်တာလို့ဖော်ပြထားပါတယ်ရှင်ဒီဒီဘက်အတွက်ဒီဘက်အတွင်းသတင်းတွေကတော့ဒီလောက်ပါပဲရှင်